စကိုင်းတိုင်းအထက်ပိုင်းနာဂကိုပိုင်အုတ်ချုပ်ခွင့်ရဒေသတွေကသွားလာရေခက်ခဲတဲ့လက်ဟဲလေးရှိနဲ့နိုင်ရုံရုံတွေတို့ဟာကျမ်းမာရေဝန်ထမ်းမလို့တော့တာတွေကြောင့်ကုဆတ်ယောဂပြန့်နှံ့ရောက်ရှိလာရင်တခြားဒေသတွေပို့ပြီးတော့စိုးစိုးဝါးဝါးခန်းစားရမှာကိုဒေသခံတချို့ကစိုးရိမ်နေပါတယ်။တိုင်းဒေသကြီးလို့တော့ကိုယ်စလဲဦးစိမ်မောင်ကနိုင်ရုံစေယုံမှာစေယုံဝန်ထမ်းတွေအသုံးပြုဖို့နှာခေါင
let eight do bono be in or N95 do pilu suin general PPE do ga tage tage suin turu ye sia won ye tamache san ni suin no toro me me lu de de ma kai de yo bono era ri ga tage tage lu a nei de a ne song dabat sa law ga ro chanaru ga ho pyin sin tha phu lu de bono se yom ma lu na pyu su me so lo dabat sa ro lou tha ma nagari da ha lu u ye mya de india nai ngan ne ye nene mai chin thi san ni de lo တရားမဝင်လမ်းတွေလည်းအများပြားရှိပါတယ်။ကျမ်းမာရေးဝန်ကြီးဌာနကညွှန်ကြားချက်တွေအတိုင်းလူစုလူဝေးမလုပ်ဖို့ရွာတွေမှာတခြားဒေသကလူတွေဝင်ရောက်လာရင်တတိပိတ်သားမြေတားမျိုးတွေနဲ့ပတ်သက်ရင်ဒေသခံတွေကလိုက်နာမှုအကောင်းကြပါတယ်။ဒါပေမဲ့အခြေခံကြတဲ့အချက်တွေဖြစ်တဲ့ဆက်ပြားနှာခေါင်းစည်းတွေကြက်ကြက်ပြက်ပြက်အသုံးပြုဖို့ခက်ခဲတယ်လို့ဦးစိမ့်မောင်ကပြောပါတယ်။လူဦးရေ 9,000 ကျော်ရှိတဲ့နိုင်ရွံ့မြို့မှာဒါဒီယောဂါဖြစ်ရင်ကုသရေးပစ္စည်းအားနဲ့ဒါသွားလာရခက်ခဲတာတွေကြောင့်အခက်အခဲကြီးကြီးမားမားတွေ့နိုင်တယ်လို့သူစိတ်မောင်ကပြောပါတယ်ဒီ2016 2018 38 38ဆိုရင်အခြားယောဂတွေပေါ့နော်ကြေးရွာတွင်းမှာဖြစ်ခဲ့တဲ့အခါမှာလူတေဆုံးမှုတွေတော်တော်များတယ်ဗျပြီးတော့တယောက်နဲ့တယောက်ဒီအဖျားကူးတာတွေကဟိုနေ့ချင်းညချင်းကိုတော်တော်များနေပေါ့နော်ဒီလိုအနေထားကိုကျွန်တော်တို့ကြုံဖူးတဲ့အတွက်ကြောင့်အခုလိုမျိုးပေါ့နော်ကပတ်ကယောဂကြီးတာဖြစ်ခဲ့တယ်ဆိုရင်ဟိုတော်ယုံနဲ့ထိမ့်နေမယ်လို့ကျွန်တော်မထင်ဘူးဗျ။ဘာဖြစ်လို့လဲဆိုတော့နံပါတ်1တစ်ချက်ကကျွန်တော်တို့ပြည်သူတွေမှာအတိတ်ကဒီကျမရဲ့ဘုဒ္ဓတာတိပညာရအားနေတယ်။အဲပြီးလို့ဆိုရင်ကျွန်တော်တို့မှာဒီခုခံကကွယ်နေတဲ့ကုသနိုင်တဲ့ပစ္စည်းကရိယာတွေအဲဆေးဝါးတွေလုံလုံလောက်မရနိုင်ဘူး။ပြီးလို့ဆိုရင်ကျမရဲ့ဝန်ထမ်းတွေနေရာတကကျွန်တော်တို့မထားနိုင်ဘူး။ဒီအခက်အခဲတွေပေါ့နော်။အဲအကြောင်းဖြစ်လို့ဆိုရင်ကျွန်တော်တို့အချိန်မီလဲကုလို့မရဘူး။မလုတ်ပေးနိုင်ဘူးပေါ့နော်မဆောင်ရွက်ပေးနိုင်ဘူးဘာဖြစ်လို့လဲဆိုတော့တရားနဲ့တရားကအရင်လမ်းဝေးတယ်အချိန်တွေအရန်ကြာတယ်ပေါ့နော်ဒါတွေကိုကျွန်တော်တွေ့ချက်တဲ့အတွက်ကြောင့်စူးရင်ပူပန်မှုဖြစ်တယ်ဆိုတာဒါတွေကြောက်ပါပဲနာဂကိုပိုင်အိုးချုပ်ခွင့်ရဒေတာဥက္ကဋ္ဌဥက္ကီဆိုင်ကဒေတာတွင်မြို့နယ်တွေအတွက်ကိုရိုနာဗိုင်းရပ်စ်ဓာတ်ဆီကောက်ွယ်ရေးနဲ့ပတ်သက်ပြီးပြင်ပကနေလို့တလောက်ဝယ်လို့မရနိုင်ဘူးလို့ပြောပါတယ်ဟုတ်ကဲ့လုံလုံလောက်တော့မရှိသေးဘူးဗျဟုတ်ကဲ့အလိုတကူဝယ်လို့မရအောင်ဖြစ်နေကျွန်တော်တို့ရံပုံငွေလည်းရှာထားတယ်လေအဲ့လိုလေကိုဝယ်လို့မရအောင်ဖြစ်နေတာဟုတ်ကဲ့ကျွန်တော်စီမှာတော့ပစ္စည်းပစ္စည်းတွေအခက်အခဲရှိပါတယ်ဟုတ်ကဲ့ဒါပေမဲ့ရှိသလောက်နဲ့ကျွန်တော်တို့အသက်နိုင်ဆုံးတော့ဝိုင်းပြီးတော့ပါလေတမျိုးနယ်ကိုဆရာဝန်တယောက်စီသာရှိတဲ့အတွက်ဆရာဝန်အရေးအတွက်တို့မြင်ချထားပြီးဖို့တိုင်းရင်းဆိုရစီတိမြတောင်းဆိုထားတယ်လို့လည်းဥကေဆိုင်ကပြောပါတယ်နာခရီသားအတွက်လူအပ်နေတဲ့ဆရာဝန်တာဝန်ချထားပြီးဖို့တိုင်းကျမ်းမာရေးဦးစီးဌာနကိုညွှန်ကြားထားတယ်လို့လည်းစကိုင်းတိုင်းလူမှုရေးဝန်ကြီးဒေါက်တာဇော်ဝင်းကပြောပါတယ်အစိုးရကထောက်ပံ့တဲ့ကိုရိုနာဗိုင်းရပ်စ်တားဆီးကောက်ွယ်ရာမှာတုံးတဲ့အသုံးဆောင်တွေဖြန့်ဝေရာမှာနာခရီသားကဦးစားပေးဒေသတစ်ခုဖြစ်တယ်လို့သူကဆက်ပြောပါတယ်။ဟော PPE ဝတ်စုံနေမနေ့ကပဲကိုရစ်တင်လေသွတ်တော်ကိုယ်စားလေသူတည်သွားပါပြီနာခတဲ့ဖွဲတန်းကိုလေလေးရှိနဲ့လည်းအတွက်နန်းယုံကတော့သူ့အတူကြီးကျက်နှစ်ကယူသွားပါတယ်။ရှိရလေလူသလုံးမရောရရင်ရတယ်လို့38မြို့တဲ့အကြီးအမြနော်ပရဂျက်နာခဒေသကိုဝေးလို့ဆိုသူ့ဦးစားပေးပြီးရင်ပို့ပေးပါတယ်။အဲ့တော့မတိတာနေမှာပါ။စကိုင်းတိုင်းမှာကိုရိုနာဗိုင်းရပ်စ်ဓာတ်ဆီးကောက်ွယ်ရေးအတွက်ပြည်ထောင်စုအစိုးရကအကူအညီတဲ့အပြင်တိုင်းဒေသကြီးအစိုးရဗန္ဒာငွေနဲ့လူအပ်တဲ့ပစ္စည်းတွေဝယ်ယူထောက်ပံ့နေတယ်လို့လည်းဒေါက်တာဇော်ဝင်းကပြောပါတယ်။2019ဩဂတ်စ်လကုန်ပိုင်းတုန်းကနိုင်ရွံ့မြို့နယ်ချင်းရွာတချို့မှာဖြစ်ပွားခဲ့တဲ့ရာသီပေါင်းတုပ်ကွေးနဲ့ဆင်းတဲ့ရုပ်တုပ်ကွေးယောဂါတမျိုးကြောင့်အဲ့ဒီဒေသမှာနှစ်ပတ်အတွင်းကလေး9ဦးသေဆုံးခဲ့ပါတယ်။တွာလာရေးခက်ခဲတဲ့ဒီဒေသမှာထူးခြားတဲ့အခြေအနေဖြစ်ခဲ့ရင်ကမ္ဘာတလောဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ်ဒီဒေသရောက်လာပြီးထိမနိုင်သိမရဖြစ်လာမှာကိုစိုးရိမ်နေတာဖြစ်တယ်လို့သိရပါတယ်ခင်ဗျာ